ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C 2020အထွေထွေရွေးကောက်ပွဲအတွက်ရခိုင်ပြည်နယ်ကနေလွတ်တော်ကိုယ်စားလှယ်လောင်းအမည်စီရင်တင်သွင်းခဲ့တဲ့မွတ်စလင်ကိုယ်စားလှယ်လောင်း၆ဦးရှိပြီး၅ဦးကိုပြည်နယ်ရွေးကောက်ပွဲကော်မရှင်ကနေပယ်ချခဲ့ပါတယ်။မိဘတွေဟာမွေးဖွားစဉ်မှာနိုင်ငံသားမဖြစ်တာကြောင့်ဖြစ်ပြီးလွတ်တော်ကိုယ်စားလှယ်လောင်းရွေးချယ်ရေးဥပဒေတွေဖြစ်တဲ့ရွေးကောက်ပွဲဥပဒေပုံမှန်30ပုံမှန်ခွဲ၅ရုံးနဲ့ကိုက်ညီမှုမရှိတာကြောင့်ပယ်ချခံခဲ့ရတာဖြစ်တယ်လို့ဘူးတိတော်မြို့နယ်ကနေတတိပုဂ္ဂလဝင်မြိုင်မှုကိုယ်စားလှယ်လောင်းလျှောက်ထားခဲ့ရကနေပယ်ချခံခဲ့ရတဲ့ဦးအပူဒါဟေကပြောပါတယ်ကျွန်တော်ကတော့ဘုသိတော်မျိုးနဲ့ပြည်သူလူတော်နေရာအတွက်ဟိုတော့တတိပုဂ္ဂလနည်းနည်းဝင်ကြိုက်ဖို့အမိစင်းရင်တင်ပြခဲ့တာ။လေးနဲ့အမိစင်းရင်တင်ပြခဲ့တယ်ဒီနေ့ကတော့ဆစ်ဆက်ခံပြီ။ကန္နကကြတော့အတရားတော့ဒီလာဝကခရင်လာဝကဝစီမင်းကနေကန့်ပွဲလာတာ။ဒီဟိုမိဘနှစ်ပါးကကျွန်တော်မမွေးခင်တက္ကနိုင်ငံသားမဖြစ်ဘူးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကန့်ပွဲကြတာ။အဲ့ဒီဟာကိုပဲသူတို့အတိအကျောင်းတရားနည်းနည်းယူပြီးတော့မှကျွန်တော်ဝင်ပြိုင်တွင်းကိုရေးဆက်လိုက်တာပေါ့နော်သူဖေရှားလိုက်တာပေါ့ရွေးကောက်ပွဲကျင်းမာရေးကော်မရှင်ကပယ်ချတဲ့အထက်မှာဒီမိုကရေစီနှင့်လူအခွင့်အရေးပါတီဥက္ကဋ္ဌလည်းပါဝင်ပါတယ်ဘူတိတော်မျိုးကိုကိုစားပြုပြီးဝင်ရောက်ရှင်ပြိုင်မဲ့ဒီမိုကရေစီနှင့်လူအခွင့်အရေးပါတီဥက္ကဋ္ဌဦးကျော်မင်းဟာ1990ရွေးကောက်ပွဲတုန်းကဘူတိတော်မျိုးနယ်ကိုကိုစားပြုပြီးဝင်ရောက်ရှင်ပြိုင်အနိုင်ရခဲ့သူလည်းဖြစ်ပါတယ်90တုန်းကတော့ဘာနှောရှောင်းမရှိဘူးလှုပ်လှုပ်လှလှပဲဒါမဲ့ကျွန်တော်တို့ကတိတ်ပြီးတော့လှုပ်လှုပ်ရှားရှားမလှုပ်ခဲ့ဘူးပထမဦးဆုံးဖွင့်ပြလိုက်တဲ့ရွေးကောက်ပွဲဆိုတော့တဲအများကြီးလှုပ်ရှားရင်ဘယ်လိုတုံ့ပြန်မလာမယ်ဆိုတော့ကိုရောမှာစိုးရင်စိတ်ရှိလို့တိတ်မလှုပ်ရှားခဲ့ဘူးဒါမဲ့မဲနိုင်တယ်ပါတီရှိခုပြိုင်တဲ့တည်းမှာဦးက90နာငါရနုံရခဲ့တယ်ဦးကျော်မင်းဟာ2015ရွေးကောက်ပွဲတုန်းကလည်းပယ်ချခံခဲ့ရပါတယ်။ရခိုင်ပြည်နယ်စစ်တွေကနေဝင်ရောက်ရှင်ပြိုင်ခဲ့ပြီးပယ်ချခံရတာကိုအယူခံတင်သွင်းထားတဲ့ဦးအဗ္ဒူရရှိကကိုစလဲလောင်းဖြစ်လာရင်လှုပ်ဆောင်ပေးမယ့်အကြောင်းတွေကိုအခုလိုပြောပါတယ်။အဲ့တော့အဓိကလုံမဲ့အရေးချကြရဟိုပါကျွန်တော်တို့လူတွေကတော်တော်လေးဖိနှိပ်ခံရတာအိမ်မှာသူတို့ပြဿနာလည်းတော်တော်များတယ်။နောက်ပြီးတော့စီစီပြဿနာအဓိကပြင်းရှင်းရမယ့်အကြောင်းတွေရှိတယ်။အဲ့ဒါတွေကကျွန်တော်တို့ကဒီတကယ်တဲ့သွားနိုင်ခဲ့ရဆိုရင်လွတ်တော်မှာသွားပြီးတော့တရားတွေကဆွေးနွေးပြီးတော့ကျွန်တော်တို့လူတွေကနိုင်ငံသားဖြစ်မှုကိုကြပြင်ရှင်းဖို့အဲ့ဒါရှိတယ်နောက်တစ်ခုကကျွန်တော်ကပြည်သူလွတ်တော်တရားဖြစ်မယ်ဆိုရင်တော့ဒါကကျွန်တော်ကရခိုင်ပြည်ကိုပဲကျွန်တော်တို့ကဒီစစ်တွေခရိုင်လာတယ်ဆိုတော့ကျွန်တော်အားလုံးတက်ကျွန်တော်မှာတာဝန်ရှိတယ်အဲ့ဒီဒေသမှာအားလုံးရဲ့ဘဝကိုမင်းတင်ဖို့နော်အဲ့ဒီဒေသကိုထုတ်တက်အောင်လုပ်ဖို့အတွက်ကျွန်တော်ဘက်ကကျွန်တော်တိုက်နာသူလူအားလုံးအတွက်ပေါ့နော်ဒါကျွန်တော်တက်ကျွန်တော်တို့လူတွေအတွက်ပေါ့အကုန်လုံးအတွက်အဲ့ဒီမှာကျွန်တော်ကလူတွေကုသလေပြအားလုံးရဲ့လူတွေကုသလေပေါ့နော်အဲ့ဒါကျွန်တော်အားလုံးကိုဟုတ်ပါတော့တပြိုင်တည်းနဲ့ချီးပြီးတော့လှုပ်သွားမှာပေါ့ရခိုင်ပြည်နယ်ကနေလွတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်အရွေးခံကြတဲ့မွတ်စလင်ကိုယ်စားလှယ်လောင်းတွေကိုဘလို့ပုံစံမျိုးနဲ့ဆစ်ဆစ်ဆောင်ရွက်တယ်လဲဆိုတာနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကအခုလိုပြောပါတယ်ဒီကတော့ဒီလိုလေးဟိုလေညစ်ပေးလိုက်တဲ့သဘောမျိုးပေါ့ဒါပြီးတော့ဒီသူရဲ့ဟိုအဖေနဲ့အမေကနေပြီးတော့ဝေးတဲ့ချိန်မှာလည်းတော့အဲ့တော့နေတော့အဖြစ်တည်းကိုသူကလည်းလူမျိုးကြီးကြီးဥတီထာနာနေတော့မချက်ချင်းမှနေတော့သူ့အတွက်နေတော့နိုင်ငံသားအနေနဲ့မျိုးအခုမှသူ့အတွက်နေတော့ထောက်ထားကိုရှိရဆိုတော့ပြောရတဲ့ကိစ္စတွေကနေတော့အဲ့ဒီအပြိုစစ်ကုန်တော့ဘောတည်းလူမျိုးပြနေတယ်သူ့အနေနဲ့ဒီနေ့ကွန်ရှင်ဝဲနေတော့ဒီမျိုးကကွန်ရှင်ဝဲနေတော့ယူခံဝဲနေတော့ပြောပြလိုက်ပါရခိုင်ပြည်နယ်ကနေကိုစလဲလောင်းအဖြစ်ဝင်ရောက်အရွေးခံတဲ့မွတ်စလင်လွတ်တော်ကိုစလဲလောင်းအမည်စီရင်တင်သွင်းသူ၆ဦးရှိပြီး၅ဦးပယ်ချခံရကတဦးပေါ်သာရွေးကောက်ပွဲကော်မရှင်ကလက်ခံခဲ့ပါတယ်။ရွေးကောက်ပွဲအမည်စီရင်ပယ်ချခံရသူတွေဟာ9ရက်အတွင်းကော်မရှင်ကိုအယူခံတင်ခွင့်ရှိတာဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကလည်းမွတ်စလင်ကိုစလဲ၂ရက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးရွေးကောက်ပွဲကော်မရှင်ကလက်ခံထားသလိုမွတ်စလင်ပါတီတစ်ခုဖြစ်တဲ့ဒီမိုကရေစီနှင့်လူအခွင့်အရေးပါတီအတွက်ရန်ကုန်ကနေဝင်ရောက်ရှင်ပြိုင်မဲ့ကိုစလဲလောင်းအမည်စီရင်တင်သွင်းထားသူ2ဦးကိုလည်းရွေးကောက်ပွဲကော်မရှင်ကလက်ခံထားတာဖြစ်ပါတယ်ရှင်။